မင်္ဂလာပါရှင်။မဇိမာ TV ရဲ့ဂျွန်လ20ရက်မနက်ခင်း7:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်။ကျွန်မတော့ဖူးရီနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ရွှေဘုံနယ်မှာစစ်ကောင်စီတပ်ကပစ်ခတ်မှုကြောင့်ဒေသခံ2ဦးသေဆုံးပြီး2ဦးလက်ဖျက်လိုက်ရတဲ့သတင်း။စစ်ကောင်စီကကြိုးပေးကွပ်မျက်မယ်ဆိုတဲ့ကြေညာချက်အပေါ်အိစိန်ထောင်တွင်နိုင်ငံရေးအင်အားစုတွေကကန့်ကွက်လိုက်တဲ့သတင်းတွေအပါအဝင်အားကစားသတင်းမှာတော့ဥစမာနီဒမ်ဘီလီဟာချယ်ဆီရဲ့အပြောင်းအလဲမှာပူးအောင်ပါဝင်ဖို့အဆင်သင့်ဖြစ်နေပြီဖြစ်ပေမဲ့အရန်ခွန်ကနေထိုင်ကြည့်နေဖို့တော့ငင်းဆိုထားတဲ့အကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။စကိုင်းတိုင်းရွှေဘုံမြို့နယ် ERI မြေကမ်းဘေးရှိကလမလက်ကောက်ကြီးရွာမှာစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်ဒေသခံ2ဦးသေဆုံးပြီး2ဦးဟာဒဏ်ရာကြောင့်လက်တစ်ဖက်ဖျက်လိုက်ရတယ်လို့သိရပါတယ်။ဂျွန်လ18ရက်မနက်9နာရီအချိန်ကကင်းဆောင်နေတဲ့ကလမလက်ကောက်ကြီးရွာသား3ဦး60မမလက်နက်ကြီး3လုံးထိမှန်ခဲ့တာပါ။စစ်ကောင်စီတပ်သားတွေကရွာနီးကိုလာပြီးဆိုတာနဲ့လက်နက်ကြီးတွေနဲ့တပြိုင်တည်းပစ်ကြတာအဲ့ဒီနေ့ကလည်း60မမ3လုံးကိုတပြိုင်တည်းပစ်လိုက်တဲ့အခါစစ်ကောင်စီတပ်သားတွေကရွာနီးကိုလာပြီးဆိုတာနဲ့လက်နက်ကြီးတွေနဲ့တပြိုင်တည်းပစ်ကြတာအဲ့ဒီနေ့ကလည်း60မမ3လုံးကိုတပြိုင်တည်းပစ်လိုက်တဲ့အခါရွာသားတွေကိုထိပြီးမရှောင်နိုင်တော့လို့အခုလိုထိခိုက်သေးဆုံးရတာပါလို့ပြည်သူ့ကာကွယ်ရေးရဲဘော်တို့ကပြောပါတယ်လက်နက်ကြီးထိမှန်ခဲ့တဲ့ရွာသားတွေရဲ့ရုပ်အလောင်းတွေကိုတွားရောက်ယူဆောင်ပေးခဲ့တဲ့ကာကွယ်ရေးတပ်သားရဲဘော်ကတယောက်ကတော့ဒဏ်ရာတိတ်မများဘူးညာဘက်လက်ဖြတ်လိုက်ရတယ်နောက်တယောက်ကတော့လူပုံတော်တိတ်မပီသားတော့ပါဘူးနေရာမှာပဲတည်ပါတယ်နောက်တယောက်ကတော့နှစ်ဖူးကိုထိမှန်သွားတာဆိုတော့နေရာမှာပဲတည်ဆုံးသွားတယ်လို့လက်နက်ကြီးထိမှန်တဲ့ဒေသခံမျိုးသား3ဦးရဲ့အခြေအနေကိုရှင်းပြပါတယ်ရွာသားတွေရဲ့လုံခြုံရေးအခြေအနေကြောင့်တည်ဆုံးသူနဲ့ထိခိုက်သူတွေရဲ့နံပါတ်တွေကိုမဖော်ပြလိုဘူးလို့သူကဆက်ပြောပါတယ်လက်နက်ကြီးပြစ်ခတ်ပြီးဝင်ရောက်လာတဲ့အင်အား100ဝန်းကျင်ပါစစ်ကောင်စီစစ်ကြောင်းဟာကလမလက်ကောက်ကြီးရွာကတဲရင်အချို့ကိုမိရှို့ဖျက်ဆီးပြီးနွားကောင်ရင်20ခန့်ကိုဖလက်ခွန်တင်းမော်ရီနဲ့ဖမ်းဆီးတည်ဆောင်သွားတယ်လို့ဒေသခံတို့ကပြောပါတယ်။မြစ်ကြောင်းနဘေးကရွာတွေကိုတော့စစ်ကောင်စီတပ်တွေကရိတ်ခါလိုတိုင်းဝင်းမွေတယ်၊ကြက်တွေဝက်တွေဖမ်းသွားတယ်၊တွေ့တဲ့ပစ္စည်းတွေယူသွားတယ်။အဲ့ဒီလိုမျိုးခဏခဏလုံနေကြတာလို့နေသားတို့ကပြောပါတယ်။ဆက်လက်ပြီးစစ်ကောင်စီကကြိုးပေးကွပ်မျက်မယ်ဆိုတဲ့ကြေညာချက်အပေါ်အိစိန်ထောင်တွင်နိုင်ငံရေးအင်အားစုတွေကကန့်ကွက်လိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ဥချင်းမီခေါ်ဥကျော်မင်းယူဥဖြစ်စီရတော်ခေါ်ဥကျော်ဥလာမြောင်ခေါ်ဥဝက်ကြီးဥအောင်သူရစော်ခေါ်ဥကရုံတို့လေးဦးကိုဥပရိအရာခုခံပိုင်ခွင့်မပေးဘဲစစ်ကောင်စီကတည်တံအမိန့်ချပြီးကျိုးပေးကွပ်မျက်မယ်လို့ကြေညာတဲ့အပေါ်ကန့်ကွက်ကြောင်းနဲ့ပြောင်စုတရားလွတ်တော်ချုပ်စုံညီခုံရုံးကနေရာဇွေးပြင်ဆင်မှုအဖြစ်ပြန်လည်ကြားနာပေးဖို့အင်းစိန်ထောင်တွင်ဖမ်းဆီးခံထားရတဲ့နိုင်ငံရေးအင်အားစုတွေကတောင်းဆိုတဲ့ကြေညာချက်တစ်စောင်ကိုမနေ့ကထုတ်ပြန်ခဲ့တာပါအိစိန်ဘဟုအချင်းထောင်အတွင်းဖမ်းဆီးခံရတဲ့နိုင်ငံရေးအင်အားစုတွေကအချက်၃ချက်ပါတဲ့သူတို့ရည်တည်ချက်နဲ့သဘောထားကြေညာချက်တစောင်းကိုအရေးပေါ်ထုတ်ပြန်ကြေညာခဲ့ရမှာအဲ့ဒီအချက်ကိုပါတိုက်တွန်းတောင်းဆိုထားတာဖြစ်ပါတယ်။ဒါပြင်အချင်းသားတွေကိုလက်ရှိအချိန်အထိဥပဒေမဲ့ညှိနှိုင်းနှိပ်စက်မှုတွေအပေါ်နိုင်ငံရေးလုပ်ငန်းစဉ်အဖြစ်ဦးစားပေးဆောင်ရွက်ဖို့ထောင်တွင်းဖမ်းဆီးခံရတဲ့နိုင်ငံရေးအင်အားစုတွေကအမျိုးသားညွန့်ရေးအစိုးရ NUG ကိုတောင်းဆိုထားပါတယ်။ဖမ်းဆီးခံရတဲ့နိုင်ငံရေးအချင်းသားတွေရဲ့ထုတ်ပြန်ကြေညာချက်မှာထောင်တွင်းဤအမျိုးမျိုးနဲ့ညှိမှန်းနှိပ်စက်မှုတွေအပါအဝင်လက်ရှိဖမ်းဆီးခံရတဲ့အကျဉ်းသားအကျဉ်းသူတွေဟာရာဇဝတ်သားတွေမဟုတ်ဘဲနိုင်ငံရေးအခွင့်အကျင့်အရာနိုင်ငံအကျိုးနိုင်ငံသားတွေရဲ့အကျိုးနဲ့တိုင်းရင်းသားပြည်သူအကျိုးအတွက်လုံးတင်လုံးအပ်တဲ့နိုင်ငံရေးတာဝန်တွေကိုကြားရအခမ်းကဏ္ဍကနေမမိတ်မတုံယုံကြည်ရဲရင်စွာဆောင်ရွက်ခဲ့ကြတဲ့နယူတော်လန်ရဲ့ရဲဘော်ရဲဘက်တွေဖြစ်ကြောင်းဒါကြောင့်နိုင်ငံရေးပန်းနံရောက်သည့်အထိရဲဝင့်ပြတ်သားစွာဆက်လက်ရည်တည်ချီတက်နေမှာဖြစ်ကြောင်းပါရှိပါတယ်။ဒါပြင်အိစိန်ထောင်တွင်နိုင်ငံရေးအကျဉ်းသားတွေအပေါ်ညှိမှန်းနှိပ်စက်နေတဲ့ဥပဒေမဲ့လုပ်ရက်တွေကိုပြည်ရင်းဥပဒေနိုင်ငံတကာဥပဒေတွေနဲ့အညီတရားစွဲအရေးယူနိုင်ဖို့ပြောင်စွလွတ်တော်ကုစားပြုကော်မတီ CRPH အမျိုးသားညွန့်ရေးအစိုးရ NUG ပြည်သူ့ကာကွယ်ရေးတပ်မတော် PDF တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်း EAO တွေနဲ့အခြားမိတ်ဖက်နိုင်ငံရေးအင်အားစုတွေကအရေးကြီးတဲ့နိုင်ငံရေးလုပ်ငန်းစဉ်တရက်အနေနဲ့သတ်မှတ်ပြီးဦးစားပေးဆောင်ရွက်ပေးဖို့တိုက်တွန်းတောင်းဆိုထားပါတယ်။လက်ရှိမှာအိစိန်ထောင်တွင်နိုင်ငံရေးအကျဉ်းသားတွေအပေါ်ရာဇဝတ်သားအကျဉ်းသားတွေကလူစုနဲ့ထိုးကျက်ရိုက်နှက်ခြင်းမိလာအညစ်အကြေးတွေကိုတည်ယူခိုင်းခြင်းရေထန်းခိုင်းခြင်းတို့ကိုဖိနှိပ်ရရန်များတစုံအဖြစ်လှုပ်ဆောင်နေတဲ့လုပ်ရက်တွေကိုရတန်းကရက်ဖို့လဲတောင်းဆိုထားပါတယ်။အလားတူအကျဉ်းထောင်တွေကျန်းမာရေးဆောင်ရှောက်မှုအစားအသောက်ကျွေးမွေးမှုတောက်ရည်နဲ့သုံးရည်သုံးဆွဲမှုတွေအိတ်ဆောင်အတွင်ရေဖြတ်တောက်မှုတွေကိုပြုလုပ်ထားတဲ့အပေါ်ရတန်းကရက်ဖို့လဲထပ်မံတောင်းဆိုထားပါတယ်။စစ်ကောင်စီခန့်မြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်ကအခုဂျွန်လအတွင်းနိုင်ငံတော်အရှိအကျဉ်းထောင်အချုပ်ထောင်ရဲစခန်းအချုပ်ခန်းတွေအတွင်းလူအခွင့်အရေးချိုးဖောက်မှုတွေကိုစစ်ဆေးခဲ့တယ်လို့ထုတ်ပြန်ထားပေမဲ့လက်ရှိမှာအကျဉ်းထောင်အကျဉ်းခန်းတွေမှာဥပဒေမဲ့ညှိမှန်းနှိပ်စက်မှုတွေအပါအဝင်ကျန်းမာရေးစောင့်ရှောက်မှုတွေဟာထုတ်ပြန်ချက်ပါအတိုင်းဆိုးဝါးစွာဖြစ်ပေါ်နေဆဲဖြစ်တယ်လို့လည်းသိရပါဗျ
အားကစားသတင်းမှတ်မှာတော့ဥစမာနီတမ်ဘီလီဟာချယ်ဆီရဲ့အပြောင်းအလဲမှာပူးပေါင်းပါဝင်ဖို့အဆင်သင့်ဖြစ်နေပြီဖြစ်ပေမဲ့အရန်ခုံကနေထိုင်ကြည့်နေဖို့ကတော့ငြင်းဆိုထားတဲ့အကြောင်းကိုတင်ဆက်ပေးကြပါတယ်။သတင်းအပြည့်အစုံကိုလည်းဆက်လက်ကြည့်ရှုလိုက်ရအောင်ပါ။ဥစမာနီတမ်ဘီလီဟာချယ်ဆီရဲ့အပြောင်းအလဲမှာပူးပေါင်းပါဝင်ဖို့အဆင်သင့်ဖြစ်နေပြီဖြစ်နေပေမဲ့အရန်ခုံကနေထိုင်ကြည့်နေဖို့ကတော့ငြင်းဆိုထားပါတယ်။နီးပြတောမတ်တူချယ်ကအင်တာမီလန်ကိုပြန်လဲရောက်ရှိဖို့နှိစနေတဲ့လိုမီရိုလိုကာကိုနေရာမှာအသက်25နှစ်အရွယ်ဘာစီလိုနာတိုက်စစ်မှုကိုအစားထိုးဖို့အတွက်ခေါ်ယူလိုတာဖြစ်ပါတယ်။ဒမ်ဘီလီဟာပရီးမီးယားလိဂ်ဖလားနဲ့ချန်ပီယံလိဂ်ဖလားကိုရယူဖို့ပြင်းပြတဲ့ရည်မှန်းချက်ရှိနေပါတယ်။ဒါပေမဲ့သူကချယ်ဆီအသင်းမှာပွဲထွက်ကစားသမားတစ်ယောက်ဖြစ်ပြီးအလဲအကျမဖြစ်ရဘူးလို့တူချယ်ဆီကအာမခံချက်လိုချင်နေပါတယ်။ဒမ်ဘီလီဟာပြီးခဲ့တဲ့ရာသီက9ပွဲတာမိနစ်90ပြည့်ကစားခဲ့ပြီးမဲ့လာလီဂါမှာ9ဖန်တီးမှုအများဆုံး73ချိန်နဲ့အဆုံးသတ်ခဲ့ပါတယ်။28ပွဲပါဝင်ကစားထားတဲ့ပြင်သစ်ကျဲပွန်းဟာနိုကတ်မှာနောက်ဆုံးရာသီမှာကစားခဲ့တဲ့ပွဲတွေရဲ့57ရာခိုင်နှုန်းပဲရှိတာကြောင့်စိတ်ပြတ်နေခဲ့ပါတယ်။သူဟာဒူချက်အတွက်တော့မွန်အသင်းမှာကစားခဲ့ပြီးနီးပြကသူ့ကိုထူးခြားတဲ့အရေးအသွေးရှိသူအဖြစ်သတ်မှတ်ခဲ့ပါတယ်။ဂျမနီမှာဒမ်ဘီလီရဲ့အထင်ကြီးစရာပုံစံကသူ့ကိုပေါင်း138တန်းနဲ့ဘာဂါကိုပြောင်းဆွေ့စေခဲ့ပြီးခနအိုးပေါင်း98တန်းပြီးချေခဲ့ပါတယ်။လူကာကိုဟာပြောင်းဆွေ့ကြီးပေါင်း98တန်းနဲ့အင်္ဂလန်ကနေထွက်ခွာသွားပြီးနောက်12လအကြာအင်တာမီလန်ရဲ့ပေါင်း8တန်းအငားနဲ့ကန်လန်နာကိုချယ်ဆီကပယ်ချခဲ့ပါတယ်။ချယ်ဆီအသင်းဟာအစားထိုးခေါ်ယူဖို့ပြောင်းဆွေ့ကြီးအတွက်နှစကျော်လိုချင်ပေမဲ့လူကာကိုကိုလှက်လွက်ဖို့စိတ်ကိုကြံစနေတာပါ။ဒမ်ဘီလီဟာဂန်နဝဲနံပါတ်9လို့လိုကာကိုနေရာအစားထိုးဖို့မဟုတ်ပေမဲ့လည်းပြစ်မှတ်တစ်ခုဖြစ်ခဲ့ပါတယ်။မီဇီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။